Hello, Star Zero. Star Zero, favorite snack? What's your favorite? Favorite snack? Ice cream. Ice cream. Yeah, that's it. But me, snacks are not healthy. Because they are unhealthy food. This is the Star Zero food and snack. Go below. Below. ဒီတော့စတားစီရိုကဒီစလုံးလေးတွေမှာဆိုရင်တချို့စလုံးလေးတွေကရှေ့တဲ့အတွက်ကြောင့်စပီကာနောက်ကလိုက်ဆိုရတဲ့ reading lesson မှာဆိုရင်နှစ်ခါသုံးခါလောက်ပြန်ပြန်ပြီးတော့လေ့ကျင့်ဖို့အတွက်လိုအပ်တယ်เนาะဒါမှစတားစီရိုတေချာမှတ်မိသွားပြီးတော့နောက် lesson တစ်ခုအတွက်ပို့ပြီးလွယ်ကူသွားလိမ့်မယ်အထူးသဖြင့် listening lesson အတွက်ပေါ့เนาะအဲ့တော့စတားစီရိ ready ဖြစ်ပြီဆိုရင်